တကယ်တော့မီဒီယာသမားများအနေနဲ့နိုင်ငံရေးနောက်ကသမိုင်းကြောင်းကိုပုံမှန်သိရှိနားလည်ထားခြင်းဖြင့်မိမိရဲ့လုပ်ငန်းတာဝန်များဆောင်ရွက်ကြရမှာအထောက်အပံ့ဖြစ်စေရန်ပုံမှန်ထိရောက်စွာဆောင်ရွက်နိုင်စေရန်အတွက်ဒီရွယ်ပြည့်တဲ့ဒီနေ့ပွဲလေးကိုပြုလုပ်ခြင်းဖြစ်ပါတယ်ကမ္ဘာဆွေးနွေးပြီလို့ရှိရင်တော့တက်ရောက်လာတဲ့အပရိသတ်တရားနေပြီးတော့ပြန်လည်မိဖို့နေမှာမိဖို့နေမြင်းနိုင်ပါတယ်မြင်းတဲ့ပုံမှန်လေးပါပြန်လည်ပြီးတော့ဆွေးနွေးပြီးမှဖြစ်ပါတယ်ကျန်နေပြီကဒိဋ္ဌာလေးပို့ပြီးတော့ပြောနေတယ်ရှိပါတယ်မှတ်တမ်းတင်နေတယ်ရှိရဲ့ဟလာစုံစီချစ်ချစ်တွေ့တယ်ရှင်းနေတယ်ရှိရဲ့ကျွန်တော်ကတွေ့ရတယ်ကျန်နေပြီမြင်းနေပေါ်ဒိဋ္ဌာလေးအများကြီးထွက်တဲ့အခြေအနေကိုတော်ပြည့်တဲ့ခါကလည်းအဲ့ဒီခါကြီးကအဲ့ဒီဒိဋ္ဌာနေအဲ့ဂျာနေကြီးရဲ့အဓိကအလုပ်ဟာဘာလဲဆိုလို့ရှိရင်သူကသူ့ခေတ်ကိုသူ့ထပ်ပန်းနေတယ်သူ့ခေတ်ရဲ့အတွေ့အကြုံတွေသူ့ခေတ်ရဲ့အဲအသည့်မင်းကြီးခလာဘူးဂျေတာပေါ်ပြနေကြတယ်သူရဲ့ဒီခေတ်လာသူ့ပြည်ကြီးစားကြတယ်အဘော်ရီပေါ်ရပေါ်ပြနေတယ်သူ့ဆိုကြတယ်အချိန်ကြီးမှလည်းသူတို့ဟာဘာဖြစ်ဖြစ်တော့ဟိုတမိုင်းတစ်ခုအဲ့ပြုစုနေတဲ့တမိုင်းကိုရေးနေတယ်လေပြုံးရတဲ့ဒီသားရှိတယ်တို့ရတယ်။ဒါရီဟာတမိုင်းပင်နေတာပေါ်ပြရတယ်။အဲ့တမိုင်းပင်နေတာကြတော့ဒီသေတာများတမိုင်းကိုပြောနေတာဘုံနဲ့သေတာဒီလိုခေရဲ့တမိုင်းတော့ဒီလိုလာပြီးတော့ဒီလိုခေမှာပေါ်ပေါ်လာတယ်လေချီချီဒီလိုခေမှာပေါ်ပေါ်လာတယ်အဲ့ဒါခေပြောင်းချီချီပေါ့။ခေကလည်းခေပြတာဝင်လာပြီးခေပြောင်းလေးပေါ်လာပြီးအဲ့ဒီခေကလာမျိုးမှာအဲ့ဒါမင်းတို့ပြောတာကိုကြံပြရလေဘယ်လိုလဲလေမင်းတို့ကလာမြောက်ဆောင်သွားကြည့်နေသူရဲ့နေအောင်ပြုတ်တာလေသူရဲ့ခါမီးကျုပ်ရှာမှုလေအများကြီးရှိအဲ့ဒါကိုဘုံလုံးကလေအဲဒီဒိဋ္ဌာပြောတယ်တမိုင်းကိုပြောနေကြတာဆိုတာလို့တမိုင်းကိုမတန်းပြနေကြတာဘုံလည်းတမိုင်းကိုရေးနေကြတာဆိုတာဖြစ်ကျွန်တော်ပြောနေတာတော့ဒိဋ္ဌာကတမားများတမိုင်းကိုဟာအဲဒီပက်ကင်နေတာလက်ညှိုးနေတာဟဲ့နောက်တော့အချင်းချင်းရပါတယ်ဩရီယန်တေးရှင်းမှုလက်ကျွန်တော်ပန်းကြီးနေတဲ့ပုံပေါ်များလို့ကျွန်တော်အလိုပဲယူဆတယ်